ဲ့တော့သူတို့ကလောဘဒေါသအများကြီးဖြစ်နေရမှာမဟုတ်ဘူးလေမဖြစ်တဲ့အချိန်ကြီးချိန်ဒါပေမဲ့မဖြစ်တဲ့အချိန်မှာငါးဆယ်ကလောဘဒေါသလွတ်နေပါလားလို့သူတို့သိခွင့်မရဘူးလေငါတယ်မလားသူတို့ကသိတယ်ညာလေမရှိဘူးဒါပေမဲ့လွတ်နေပေမဲ့သူကလောဘဒေါသလွတ်တဲ့ချမ်းသာကိုမခံစားဘူးအဲ့ချိန်မှာသူကမောဟပုံပြီးတော့ပဲနေသွားဟုတ်ပြီနော်လောဘဒေါသမဖြစ်တဲ့အချိန်ရှိတယ်စိတ်ဟာဒါပေမဲ့ငါးဆယ်ကလောဘဒေါသလွတ်နေတယ်လို့သူကမသိတဲ့အတွက်ကြောင့်မို့လို့သူကအဲလောဘဒေါသလွတ်နေတဲ့ချမ်းသာမခံစားရဘဲစိတ်ကမောဟဖုံးတော့လွတ်နေတာတော့ရှိတယ်ဉာဏ်မရှိတော့မမြင်ဘူးဟောပြီနော်အခုလေယာရှိနေတယ်မျက်လုံးလည်းရှိတယ်မမြင်ရဘူးမမြင်ရပေမဲ့မရှိဘူးလားဆိုရှိတယ်အဲ့လိုပဲကိရိသာလွတ်နေတဲ့စိတ်ဆိုတာတရားအားထုတ်ထုတ်မထုတ်ထုတ်အဲ့လိုပြောရင်တရားအလုံးလုံးလုံးမလုံးလုံးခိလေသာလွတ်တဲ့စိတ်ဆိုတာရှိတယ်။အဲ့တဘာဝပေးထားချက်ပဲမေးဒီခွက်တစ်လုံးဟာဆံရဝဲလာတော့ရေတွေလည်းမရှိဘူးရေလည်းမရှိဘူးလေမေးခွက်ကြီးပဲမို့လားဘာကြီးပဲတော့ဘာမှမရှိဘူးလို့ပြောနေခွက်ကြီးပဲဟုတ်ပြီနော်ခွက်ထဲမှာဘာမှမရှိနေတာခွက်ကြီးကတော့ရှိနေတယ်နော်ဆိုင်ရဝဲလာတဲ့ခါအဲ့လိုပဲအမေကအိမ်ရောက်တော့နွားနုတ်ထဲတော့မှနွားနုတ်ခွက်လို့ပြောတာအဲ့နွားနုတ်ကလည်းမြဲမနေဘူးနော်နောက်ရေထဲတော့ရေခွက်ဖြစ်ပြန်နောက်အိမ်မှာကိုသားသမီးကိုခင်မောင်ရက်တော့တိုင်းရက်ထက်တိုင်းရက်ခွက်ဖြစ်အောင်ဒါပေမဲ့ရက်ကလည်းမြဲနေမနေဘူးနော်အရက်ထက်ထားတော့ကရက်ခွက်ရေထက်ထားတော့ကရေခွက်နွားတို့ထဲတော့နွားတို့ခွက်အဲ့တခုမှခွက်ဘူးဆိုရင်ခွက်ကြည့်ရှိတဲ့အချိန်ကမရှိဘူးလားဒီကအဲ့စိတ်ရတယ်အတိုင်းပဲစိတ်ရတယ်အတိုင်းပဲမေတို့ဦးစင်းတို့စိတ်ဟာတဏှာဒေါသနဲ့တွေ့တဲ့အချိန်မှာတဏှာစိတ်ဒေါသစိတ်ပြောတာတဏှာဒေါသနဲ့မတွေ့တဲ့အချိန်မှာဘာမှမရှိဘူးလို့ပြောတယ်ဘာမှမဖြစ်ဘူးလို့ပြောတယ်နော်တဏှာဒေါသလွတ်နေတဲ့စိတ်ဧကန်ရှိအဲ့လိုနားလေရမှာဒါဆိုအခုမေးစိတ်တွေကတော့အခုမဖြစ်နေဘူးလားတဏ္ဇက်စိတ်တွေကတော့အများနဲ့မဖြစ်နေဘူးလားဖြစ်နေတယ်ဘုအမေးစိတ်တိုင်းကတဏ္ဍာရောသားတွေတော်တွေတော်တွေစိတ်တွေဖြစ်နေတာဟုတ်လားဟုတ်ပါဘူးအဲ့အတွေးတွေကလွတ်နေတဲ့စိတ်မရှိဘူးလားရှိတာပေါ့ဒါအဲ့အတွေးတွေကလွတ်နေတာကိုအမေးမမြင်လို့လွတ်မြောက်နေချမ်းသာကိုမခံလားမဆန်းစားခဲ့ရတာပေါ့နော်တော်နားလည်မယ်ဆိုကိုယ်စိတ်ကိုအဲ့တော့အမြဲတမ်းသုံးသပ်တဲ့ခါမှာတရားအင်မတန်ရိုးရှင်းလာတော့ကိုယ်စိတ်ကိုသုံးသပ်ကြည့်တဲ့ခါမှာသုံးသပ်ကြည့်တဲ့ခါမှာစိတ်ရကူကိလေသာဖြစ်ရင်ဖြစ်နေမဖြစ်ရင်ကိလေသာလွတ်နေတယ်လို့ဂျိုးလေးပဲကြည့်ရမှာမစိတ်မှာကူကိလေသာဖြစ်နေတာတဏှာဖြစ်နေတာဒေါသဖြစ်နေတာမဖြစ်ဘူးမဖြစ်ဘူးလို့သိရင်မစိတ်ကတဏှာဒေါသလွတ်တဲ့ချမ်းသာမရဘူးလားမရဘူးအတဏ္ဍဒေါသရောက်ဖြစ်တဲ့ဒုက္ခရောလွတ်နေဘူးလားလွတ်နေတယ်ဒါဆိုငါ့စိတ်ကဒုက္ခချုပ်ရနေတာပဲအဲ့အချိန်နေတိုင်းအဲ့အချိန်နေတိုင်းစိတ်ကိုငြင်းချမ်းစေတယ်စိတ်ကိုတင်းငြိမ်စေတယ်စိတ်ကိုအသက်ဝင်စေတယ်အဲ့လူကနေလို့ကောင်းလားအဲ့အချိန်ကိုကြည့်လိုက်ရင်စိတ်ကတိတ်နေပါဝင်ရတခုလုံးရမှာဘာသာမှမကြောက်လို့တိတ်သွားမှာစိတ်တွင်ထဲမှာအဲ့အတွေးတွေရှင်းတော့တိတ်တော့အဲ့တိတ်စိတ်နေတဲ့စိတ်ကအယမ်းနေလို့ကောင်းတယ်ဟုတ်ပြီနော်ဒါကြောင့်တရားချမ်းသာတရားချမ်းသာတော့အရှားမဟုတ်ဘူးဘီကိရိသာလွတ်နေတဲ့ချမ်းသာဒါပေမဲ့အမေကူကိရိသာဖြစ်လာရင်အဲ့ကိရိသာကိုဒုက္ခမှန်းသိပြီးတော့ဒီဥပါဒကတော့ရှိချင်ပြီးလိုချင်တဲ့စိတ်ကိုအမေအပြစ်မြင်ပြီးပယ်ယုံမယ်ဟုတ်ပြီနော်ကျန်တဲ့အချိန်မှာကျတော့ကိလေသာမဖြစ်နေဘူးဆိုရင်ကိလေသာဖြစ်ခြင်းနဲ့ချမ်းသာလေးကိုအမေခံစားတာခံစားတတ်မှကိုဖြစ်မှာခံစားရမှကိုဖြစ်မှာမခံစားရင်အတရားရတာဘာမှလည်းမကြည့်ဘူးဟုတ်ပြီနော်အဲ့ဒါမှအမေရဲ့တဏှိတိကဖြစ်မှာမို့လားလို့ဆိုတဏှိတိကမဖြစ်နိုင်ဘူးလေအခါလေးကချက်ချင်းကျိုးပြီးတယ်ဆိုတာလည်းမဖြစ်နိုင်ဘူး
大家不如，哦，过年啊，我爹要不留了看嘛，对呀，这一没修没变多呀，趁啥子？我爹那龙子没做，看见了，对呀，这水果季的，水果可以看见，那不留追你呢？那不够追我们来比，几对呀？看他过来，把我们的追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 。 追别人，哎，追别人都在路上追，追牛了，好在路上追的路，追是啥追？啊，把我这个过这个酒皮也追牛追，那啥追你讲不着？对呀，追不着了。酒有那个了，啊，我那看到比你那路的，你那好像不着。哎，我那看到没路了，酒嘛，喏，啊啦，喏，我路上喏，我那个我酒那家了。 哎，阿妹，我追的那追的，我那看到没见他，他去的阿妈屋了，他有三个六个妹妹都对表，哎，都有呗。阿拉妹阿拉别个帮我了，不玩了，妹阿拉别妈是的呀，妈，你阿多没看见我没见你啊？他说追有交钱路了，给你的我交钱路了，到对到对对面嘛我交钱路了，对面端的阿妈对面边米都说说交路了。 路在里头路对嘛，看到没？咱们哎，在里头路都撇多了，哎，对没有？我对来的行嘛，现在路都没变来，没偏激了。哎，那个，我变来的说了哦，又有变来嘛了，变面嘛变来嘛了。哎，他变面用的，大嘛变来嘛了。那阿拉，给你的路在墙头看啥不嘛，不变来嘛了。给你的路在墙头，看啥不啦嘛，不变来嘛。 这个年一点吃到，伢来看嘛，是过来吃到，一盘路就弄没，看到不啦？过过过，第二天过这那边给你吃到，看到哪里看嘛？他那是一天太牛逼了嘛！他明天有家都别拿去，还没拿几米哦，都路来看再上去嘛，偏没吃到牛一盘，心肝看没有，他们也流行不来，哎，没，看到不啦？啊，对了嘛，白了啦不？那我今天也吃到，明天来看嘛？ 对比要看啥嘞？见到不露相，枪打挂哈不？好的不啦，没。哎，我有一边一把这个，我手下把手打了，比你前面要枪打你的路的，这里给他前面枪打你的路的，亲自用手看啥不的路哈？多远啊？多得的地方有枪打，有看啥嘛路没？好的不啦？哎。 哎，俺六百里，给你的，我去给你的，我阿是把咱那农场的票，咱那农场的票，我咱那农场的，是六十块钱的，第五万的看那牛的嘞，骗你的，没收。但是我说呀，这个要搞不要，票的嘞，交都没有了，没收。好比喏，哎，都没有了，要骗过来的，都看嘞，骗你的，没收。所以我说呀，都没有了，要骗的，都看嘞，我说两秒没的。哎，六万万里追追比。 六秒呢？六秒满地。哎，六秒头，六秒满地，五岁呢？这样，这样了哪来着？这样了，那农村的呢？如果是六秒头，六秒满地，还搞弄没？大家我先不表表嘛，你们记。然后呢，五万的那看到我了吧？五万的看到，确实他的交那农村阿妈我了吧？在哪头大伯？那农村阿妈我了吧？哎喽，五万的看到。 去年子的交我了哈，去年子的交是吧？哎，那农村房我赔的没股票了。哎，我那看来去年呀，皮包钱给你的，这我说那边我了哈，看不着？那个，哎，我那看来大爷回过了哈，大爷回，前面的话路那看看那农村的，大爷回过了哈，那皮过了哈，哦，你呀，你现在的呀？哎，我那看来去给你看，我那看来农药没进过了哈。 我说呀，我那看到六秒没进过来嘛，罗，一样，我没我那看到地拉米过来，我那看到没地拉米过来，地拉米好比，哎，我那看到在山路边了，那走路路边了，那农村妈妈边了，路路要了，那有车嘛要了，晓得有车在咱们里边不？晓得不？有车在那，这些地方嘛，咱们里边在啥？哎，我那看到边了，那路那个了，都搞在啥？都搞在啥？ 啊，都木有得啥呢？都木有得啥？可是，另外呢嘛，偏的哦，我没没拉，我拉没拉。
ไอ้ตมุริยะเนี่ยทุกข์ဖြင်းမနေဘူးဆိုရင်လည်းအမေစေကအမေစေကအဲ့တမုရိယတဲ့ဒုက္ခလွတ်နေတယ်ဆိုရင်လွတ်နေဖို့အမေသိဖို့မကောင်းဘူးလားကောင်းပြီလားကောင်းပြီအဲ့တမီးလေးလည်းသိနေတယ်ကိုယ်စေတယ်ဟောဘုံဘုံပြောလို့ပဲငါလူဆန္ဒနဲ့တွေ့နေတဲ့ခန္ဓာလေးလူဆန္ဒနဲ့ဖြင်းနေလူဆန္ဒနဲ့တွေ့နေခန္ဓာဖြင်းနေဆိုငါစေကဒါလူဆန္ဒကလည်းမပြောနေတာပဲတထုကကလည်းငါစေမပြောနေတာပဲဒါဒီစေ
ငင်းကြမှုတစ်ခုတတ်တတ်မလုပ်ပါဘူးအဲ့စိတ်ကအဖို့မချောင်းဘူးအဲ့စိတ်ကပြဿနာမချောင်းဘူးအဲ့စိတ်ကမမာနတွေကျင်းနေတယ်အလုံးစုံသောအကုသိုလ်တွေကနေလွတ်မြောက်အဲ့တော့ဘဝနဲ့ခန္ဓာကိုလည်းသိရမယ်ဘဝနဲ့ခန္ဓာဖြစ်စီတတ်တဲ့အကြောင်းကိုလည်းသိရမယ်ဘဝနဲ့ခန္ဓာကိုကျောင်းငင်းစီတတ်တဲ့အကြောင်းဆိုတာဥပဒေခန္ဓာဖြစ်အောင်ပြုတဲ့နှလုံးသွင်းအမောင်းပယ်တဲ့မက်ကိုလည်းသိရမယ်။ဟုတ်ပြီနော်။ဥပဒေခန္ဓာကျောင်းငင်းရဖြစ်ပေါ်ရကင်းနေတာဒိဗံပဲလို့ပဲသိရမယ်။အဲဥပဒေခန္ဓာတာယာဝေအလိုလေးနဲ့တစ်ခါတစ်ခါနှလုံးသွင်းခံစားနေတဲ့အချက်တာယာဝေကိုလည်းသိရမယ်။အဲနှလုံးသွင်းတဲ့တရားကြောင့်ပဲပြဿနာဖြစ်လာလို့စိတ်တွေပြန်မလေးလာစေတယ်လို့အဖြစ်ကိုလည်းမြင်ရမယ်။နှလုံးသွင်းအမောင်းလည်းမရှိဘူး။နှလုံးသွင်းမှကြောင့်ဥပါဒခန္ဓာလည်းဖြစ်မနေဘူးဆိုရင်ကိုယ်စိတ်ဟာအဲဥပါဒခန္ဓာကလွတ်မြောက်နေလေလွတ်မြောက်နေတယ်လို့သိမြင်ခံစားတတ်ရမယ်။ဘယ်နှချက်တော့ခဏချက်ရှိခဏချက်ရှိဥပါဒနဲ့ခန္ဓာကိုသိရမယ်ပြောဥပါဒခန္ဓာဖြစ်ကြောင်းကိုဖြစ်ကြောင်းဆိုတာနှလုံးသွင်းမှပေါ့နော်ဟုတ်ပြီနော်ဥပါဒခန္ဓာရဲ့ချုပ်ကြောင်းကိုသိရမယ်ကျောင်းဆိုတော့သူဖြစ်ပြတ်သွားတော့မဟုတ်ဘူးเนาะဖြစ်စီတတ်တဲ့နှလုံးသွင်းမှောက်ကိုပယ်လိုက်တာနှလုံးသွင်းမှောက်ကိုပယ်လိုက်တော့နှလုံးသွင်းမှောက်ကြောင့်ဖြစ်လာတဲ့ဥပါဒခန္ဓာစိတ်ထဲမှာဖြစ်စီအောင်ကြည့်တော့လေအဲချုပ်ကျောင်းဆိုတာဟာဖြစ်ပြီးကုန်သွားတော့မြင်တော့ပြောတာလားဖြစ်စီတတ်တဲ့အကြောင်းကိုပယ်တတ်တဲ့ညာကိုပြောတာလားဖြစ်စီတတ်တဲ့အကြောင်းညာကိုပယ်အေးပယ်တတ်တဲ့ညာမဲ့ညာပြောတာเนาะချုပ်ကျောင်းဆိုတာသူလားငါလားမဲ့ညာလားမဲ့ညာဥပါဒခန္ဓာကိုသိရမယ်ဥပါဒခန္ဓာဖြစ်ကျောင်းကိုသိရမယ်ဖြစ်ကျောင်းကသမှုရိယချုပ်ကျောင်းကမဲ့ကချုပ်ကြီးရလားနိဗ္ဗာန်ตายရွယ်ဟောပြီနော်ထက်ခါကခံစားခြင်းတွေအပြည့်နှိမ့်ဆက်မှန်သိလွမြောက်ချင်းအဲဥပါဒခန္ဓာစိတ်မှာဖြစ်မှုကင်းနေတာဟောပြီနော်ဖြစ်မှုကင်းနေတဲ့သဘောဟာအဲဥပါဒနဲ့ခန္ဓာကလွမြောက်ရှင်ဘုအမေစိတ်ဟာဥပါဒခန္ဓာအမြဲဖြစ်လားအခုကြည့်လိုက်နည်းနည်းလေးသဘောပေါက်အခုမိတ်ဆေကဥပါဒခန္ဓာကနေလွမြောက်နေတာလားဥပါဒခန္ဓာနဲ့ညှိနေတာအေးလွမြောက်နေတယ်အဲလွမြောက်နေချိန်ကိုယ်စိတ်ကိုနည်းနည်းလေးကြက်ကြက်ရံကိုယ်စိတ်ကမသက်သာနေဘူးလားအခုကိုယ်စိတ်နေလို့မကောင်းဘူးလားအေးဟောဒီကိလေသာရဲ့ဒီဥပါဒခန္ဓာလွမြောက်နေခြင်းစိတ်နေလို့ကောင်းနေပါလားစေတမလေးလာနေရလဲမရှိဘူးချုပ်ထွေးနေရလဲတရားချမ်းသာဆိုတာဒါဟိုက်ဥပါဒခန္ဓာလွတ်တဲ့ချမ်းသာဟာလားတရားချမ်းသာအတစက္ကန့်တိတိခံစားတိုင်းအမေဟာအသက်တမိနစ်ချီရခြင်းအမေတာဖို့ရှိသွားပြီမေရုံစင်းတို့တရားနာတယ်တရားပြောကြတယ်ကအဲ့ချမ်းသာပေါ်အောင်အဲ့ချမ်းသာကိုခံစားရအောင်အမေရေတရားဟောတာဟာလားလူတွေကချမ်းသာလေလေယူရဲစိတ်ချမ်းသာရေလို့မရယူရဲစိတ်ချမ်းသာရေစီးပွားရာစိတ်ချမ်းသာရေလို့အဲ့ဒါတွေကမြဲတာဘူးလားစိတ်ချမ်းသာမှုမပေးနိုင်ဘူးနော်အခုအမေကိုတရားဟောတဲ့ဘုန်းကြီးကအမေကိုမြဲတဲ့စိတ်ချမ်းသာမှုပေးနိုင်ပါ့မလားဘုန်းကြီးကလည်းမပေးနိုင်ဘူးဒါပေမဲ့ဘယ်သူကတော့ပေးနိုင်တော့အဲ့ဒီပန်ကန်တဲ့မက်ပညာကတော့အမေစိတ်ကိုမြဲတဲ့ချမ်းသာအောင်မလုပ်နိုင်ဘူးလားလုပ်နိုင်လားလုပ်နိုင်တယ်နော်အဲ့တော့အဲ့ချမ်းသာကသူများအားကိုးရသေးတယ်အမကောဒါကြောင့်မလို့ तू အမြင့်ဆုံးချမ်းသာသူများကိုအားကိုးဝါဖို့လွတ်သွားလို့အမြင့်ဆုံးချမ်းသာအေးချမ်းသာလို့လားတဲ့ဆိုရင်နော်အဲ့လင့်ချမ်းသာမရချမ်းသာစီးပွားဥစ္စာချမ်းသာလို့တဲ့တာလုံနဲ့ဟဲ့ဥပါဒခန္ဓာလွတ်တဲ့ချမ်းသာတွေသိအောင်လို့ဒါတာလုံတိုင်းအနှစ်အသာပဲချမ်းသာမဟုတ်ဘူးအဲ့လိုစိတ်ကလွတ်လပ်ပြီးတော့ငြိမ်းချမ်းနေတဲ့စိတ်ဟာသူများကိုအမေဒုက္ခရောက်လို့မလားတဲ့စိတ်က
哎，这看啥嘞？我们好么么好，老王彪么啦？里面来边么？都瞄我洗头看么？俺老对了都，老高都瞄不完啦。好的，留点狗嘛，洗下呗，狗背的。狗嘛，人家没洗嘛，瞄人家没背留下。那狗都那话是过年的话，都瞄我包呀，他上彪彪来没？都看那来彪来呢，一心都彪来。小鸡把那姑娘领下来呢，首先表现人工毛的话，你们都别听我表达么？不咯？都罗罗里面么叫了？我都罗皮钱的呢，么皮钱呢？我做买来了。那你也表表达，你是搞网的了，搞啥没？好的不啦？哎，过些的用下一个记忆的，罗不罗买买比哦，表现啊，么表现了，别那看天天那里的啊。那过些的没嘛，过些的些的没嘛了，多少的？过都罗不罗做，都来看叔叔的里的啊。别呀，干嘛的？给人谁想到我地少没得？给谁想到我身份哦？没错呢。大妹妹，弟弟也变伢了，反正哎，我来看看，六年嘞，都没阿姆过来抢到，都没被人了。哎，大母鸡呀，都没阿姆过呀路，那特别狗了，抢到伢我了，特别阿姆过母，都没来阿姆过路。哎，我来看看，都没有的，抢到也不成，哪边嘛不够没人呀？再讲沙皮马拉嘞，那大木大，内部的红沙马拉，但有一的钱嘛不够没人，我来看看，都得抢到红沙马拉，都从看沙家里购米。那便宜哪里啊？你们抢到，你们抢到看沙是吧？哎，我来看看，都你们抢到多少个？我来看看，都得抢到我，先看沙家。哎啦，我被你把面包丢了，你把钱拿了丢了。啊，你把啥？在哪里呀？在哪路边那个谁？在哪路呀？那个？都看路边那个谁？都看路呀？那个？啊，我那看那路大了你哦，啊，还谁呀？都看小王的那个谁路呗？就我了，我你，第一站你把来下家路去了，你。你看那的变了，你感觉怪的是吧？哎，有个哎，哎呀，我估计是没有那种话，我搞的吧？你，然后你叫了对面，哪位呢？对面没，他没麻烦，没那麻烦，你见那麻烦，没那呢？对面没，哪位呢？哎，你想哪的？哎，我。别弄弄不欢迎，没看要给就给，留下来。这手脚嘞，爸妈不记得我都留下来不？好点不啦？爸妈不记得我，晓得你们要多留不？俺俩不留拢不？俺俩弟弟哪么啦？对，别要拢不？哎，别别别别，你要帮忙吧？哈哈哈哈哈。不啦，别。No， 好的不？没办法不？咱们弟弟都不表来的，没毛了，喏，哪里家的没毛了？给拿来，喏。